เออชุดเดียวจะทราบอีกสักไอ้มาเนี่ยก็ปีนหาบ่เนาะไอ้มาเนี่ยหูหาไม่รู้ว่าไม่รู้ดีหาไม่รู้ว่าไม่รู้คราวนี้จ้ะเราอลุเนี่ยเว้ยก็บีซี่ขึ้นนี่อะต้วยจริงไม่อยากก็ไอ้มานี่พี่รอโหเว้ยตั้วจินาลุลุดีเว้ยตั้วจินาลุลุแต่ล่ะโหลุเว้ยลุจินาลุต้วยนี่มะล่ะลุไม่เปียวรอบ่เนาะสออลุชื่อแต่คาจ้ะกูก็สอมากูอลุเนี่ยดูนะกูเปลี่ยนต้วยเลยสอชุดเดียวมาจ้ะอเปลี่ยนลุเนี่ยแหละที่ต้วยเสร็จซะแล้วสอเลยสึกรีแลกซ์ขึ้นตาบ่ถ้าทีนี้สอยแล้วไม่มองตรงแก่เฉยมาทีนี้อ่ะเฮาได้ซโนดีชูเนี่ยทีนี้พร้อมต้องเปลี่ยนไอ้ตาครับทีนี้อ่ะจ้ะรอไอ้มหาปอเนาะโมบายแอปพลิเคชันอ่ะกูบายซีรีส์ปอเนาะตัวเนี่ยกูบายซีรีส์มะเนี่ยหลุไปตังเงินจินสรแล้วสลันด้วยเลยปอเนาะไอ้สลันด้วยเลยย้ายเนี่ยว่าดาโควิดไม่ตายกินก็ย้ายท่าได้กะดาแม้โควิดผิดโหลซโนยัดไล่ย่าปอเนาะยัดไล่ย่าสรดาเลียวใส่ย้ายตาปอดาแม้อะคูมาซะเตเรชูติ้งอติจี้สนเนาะเป้ไม่ย้ายเตอยู่เปียวเรซอซินนอกถัดตะละคันดาได้กาดิชีไอ้กาดิอ่ะรอซินเปียนเสร็จตวยมะล่ะเตอยู่ตัวเป้ไม่ย้ายเตอลุนี่แมดีกาก็รอตรุตะลันจันเนี่ยหาดิโย้ายตาปอเนาะဟုတ်တယ်အဲ့တာကြီးတွေကတော့ဟိုကုခန့်စီသူပါတယ်နောက်ပြီးတော့ခါကျတော့အာတခြားသူတွေကျတော့မင်းသားကတော့ကုခန့်ပေါ့နော်ကုခန့်ပါတယ်နောက်ပြီးတော့ထက်ကိုကိုလင်းတို့နောက်ပြီးလို့ရှင်ဟိုပါနော်ရင်းအောင်ချိုတို့သူတို့တွေပါကြတယ်နောက်ပြီးတော့ခါကျတော့ဇင်ဒီမိန်ကလေးတဲ့မှာဆိုလို့ရှင်ဇင်ပါတယ်နောက်ပြီးလို့ရှင်အင်ဂျယ်လမုန်ပါတယ်နောက်ပြီးတော့အာနောက်ပြီးတော့ချူပန်းနွေတို့အင်ဂျရီတို့အဲ့အဲ့ပါပါတယ်ဟုတ်ဟုတ်အဲသူတို့ပေါ့နော်နည်းနည်းလေးပေါ့ဥမာဒီကတငယ်ချင်းကားဆိုတော့ပေါ့နော်သူတို့နဲ့ကိုတငယ်ချင်းလှုပ်တဲ့အခါမှာအာနော် dialogue ကလည်းဒီကမှာများတယ်တငယ်ချင်းတယောက်တယောက်လို့ပြောရတဲ့နေရာမျိုးဆိုတော့ပေါ့နော်ဆိုတော့အဲ့လိုနေရာမျိုးမှာခုနပြော dialogue ကိုအစင်းဥဆောင်ပြီးချက်ပေးရတာပေါ့ dialogue ကိုဥဆောင်ပြီးချက်ပေးရဆိုတော့အာဟိုအစ်တတွေတော်များမှာသူ့အလှည့်ပြီးရင်ကို့အလှည့်ပြောဖို့စောင့်နေတဲ့ item တွေဖြစ်သွားမှာဆိုလို့ပေါ့နော်ကွာတေချာတော့ dialogue ကိုသူတို့နဲ့မပြင်းမရည်ပဲတေချာစူးစမ်းပြီးချက်ပေးရတာပေါ့အပြင်းပြင်းထန်ထန်ပြောကြည့်ရတာမရိုက်ခဲ့တော့အဲ့တော့ on scene လက်ရောက်ကိုအမားနေသွားတဲ့ခါကျတော့လုပ်ငန်းပို့ပြီးပြီးမြောက်တာပေါ့ဟုတ်ဒီကားမှာဒါချစ်ရဲ့ character လေးအောင်ဘယ်လိုပုံစံနဲ့ဟုတ်ဒီကားရဲ့ character စီကအမျိုးသမီး director တယောက်ပေါ့နော်အမျိုးသမီး director တက်နေတယောက်ဆောင်ထားပါတယ်အဲဒီမှာကြားရခုနကမလိုအပ်တဲ့သူဆိုလို့ရှင်စလို့မတော်ဘူးအဲဒီ actor ရဲ့ဒီ cameraman ရဲ့ပဲပေါ့နော်ပြီးတော့တချို့သူတွေက mask အုပ်ထားရဲပေါ့အဲပြီးသွားလို့ရှင် shooting ကိုလူအများကြီးခေါ်မလာဘူးအဲနောက်ပါလို့ရှင် left scene တွေမပါဘူးဟိုချစ်ခန်းကြိုက်ခန်းမျိုးတွေမပါဘူးပေါ့နော်အဲဒီ video နဲ့စကားပြောတာဘာညာလောက်ပဲပါတဲ့အခါနေ left scene เนี่ยအရှိမပြီးသွားပြီဆိုတော့မလိုအပ်တော့ဘူးပေါ့နော်ဟုတ်တယ်တယောက်မလို့အဖနဲ့တယောက်ကိုမခေါ်တာပေါ့နော်ဆိုတော့ကိုကနဲ့ကိုဟိုစောင့်နေပေါ့အရင်ဆိုရင်ရှူတင်ဆိုလို့ရှိရင်အကုန်လုံးစုပုံပြီးစောင့်နေအခုဆိုလို့မဟုတ်နေရာခွဲပြီးစောင့်ခိုင်းတာတမျိုးကြီးဖြစ်သွားလားဆိုတော့တမျိုးတော့ဖြစ်ပါတော့ယောဂကာလာဆိုတော့ quarter စောင့်ထည့်ရမယ့်တာဝန်ရှိရပါတော့နိုင်ငံသားတယောက်အနေနဲ့စောင့်ထည့်ရမယ့်တာဝန်ရှိတယ်ပြတ်ခါကျတော့ဒီ producer တွေဘက်ကိုလည်းကြောက်ကြည့်ပေးရမယ်သူတို့ဒါငွေရအရင်နှောင့်နှေးမှုဖြစ်နေတာဆိုတော့ပေါ့နော်ဆိုတော့ဒီတိုင်းပြည်ကထုတ်ထားတဲ့စီကန်းချက်နဲ့ဒီ producer တွေ site ဘက်ကိုကြောက်တွေးပေးပြီးတော့ကြောက်လုတ်ပေးရတာပေါ့လေဆိုတော့တမျိုးတော့မဖြစ်ပါဘူးအာဘယ်လိုပြောမလဲ studio ကခိုင်းထက်တော့ဆူဆူညံ့ဖြစ်မနေဘူး။အုံကြီးကြတော့ဖြစ်မနေဘူးပေါ့နော်။ချက်ချက်ကတ်ကတ်တော့ဖြစ်နေရပါဘော။ Okay. အခြားလက်ခံထားတဲ့ကားတွေကဇင်ဒီ55 plus ပေါ့နော်။အဲ့ဒါအတွက်ရိုက်ရှိရတယ်။ရိုက်ရှင်ကားပေါ့နော်။ရိုက်ရှင်ကားကြီးအတွက်ဇင်ရှိတယ်။အဲ့ဒါတွေကတော့ခုနဒီ COVID လုံးဝပြီးသွားမှပဲလုံးဝတည်ဖြစ်နိုင်မယ်လို့ထင်ပါတယ်။ဟုတ်။များတာပေါ့နော်။ဒါအမှုဖြစ်ကြအနေနဲ့ဆိုလို့ရှင်လည်းဒါကိုကရိုက်ဆရာရှိတာမရိုက်ရတဲ့အတွက်ကြောင့်ဝင်ငွေရလို့ပေါ့နော်။ဆုံးရှုံးသွားတာပေါ့နော်။နောက်ပြီးတော့အာခုနပြောဆိုပေါ့ကိုအပြင်မှာစီးပွားရေးဆိုလဲကိုထည့်ထားတဲ့နေရာရေးဆိုရှင်ကိုငွေမလဲပတ်တော့သူတို့ကိုမပေးနိုင်တော့ဘူးပေါ့နော်ဒါအပြင်စီးပွားရေးနေနေဆိုရှင်လဲဇင်တို့တွေဒါငွေမလဲပတ်နိုင်တော့သူတို့မပေးဘူးပေါ့နော်ဟုတ်ကဲ့အာအခုဒီကိုဗစ်ကာလကတော့မပြီးဆုံးသေးဘူးပေါ့နော်ဒီပေမဲ့မကြခင်မှာပြီးဆုံးလို့မယ်လို့ထင်ပါတယ်အာဆိုတော့ပြည်သက်ကြီးလဲအိမ်ထဲမှာနေရတာပြင်းနေပြီလို့လဲထင်တယ်နောက်ပြတ်ခါကျဒီကိုဗစ်ကာလမှာပေါ့နော်အာဇင်တို့တွေအားလုံးအတူတူပေါ့နော်ဒီယောဂရေကြောဖြတ်ပြီးတော့ဇင်တို့တွေအာအတူတူရှေ့ဆက်ကြမယ်လို့ပြောချင်ပါတယ်ရှင့်ဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့